เออสตรีมเนี่ยประเดี๋ยวจะเนาะดีฟอนเดชั่นใบบ่เนาะอะเราดีไซน์ใบของคอสเชนใบของเปลี่ยวไปมั้ยเนาะเปลี่ยวไปมั้ยโอเคอ่าดีโปรเจกต์นี้อ่ะจะเราตัว P 40 60มาရှိတဲ့โปรเจกต์ตัวคู่บ่เนาะอ่า40 66 P เราရှိတယ်အဲ့တော့ဒီမှာကျတော့ဒီ foundation တိုက်ကကျွန်တော်က stiff foundation တိုက်ကိုတုံးထားတယ်ပေါ့เนาะအဲ့တော့ဒီမှာ line ကတစ် line နှစ် line သုံး line လေး line ရှိတယ်ပေါ့เนาะ၄ line ရှိတယ်ဒါကဒီရောင်လေးကကျွန်တော်က boundary ပေါ့เนาะသူ့ရဲ့မြေပိုင်နဲ့ပေါ့เนาะဟုတ်ပြီเนาะအဲ့တော့ကျွန်တော်တို့ကဒီအစာအုပ်ကတော့တုံးထက်တိုက်ပေါ့เนาะအဲ့တော့ဒီအစာအုပ်ရဲ့ foundation တိုက်ကိုကျွန်တော်ပထမဆုံးရွေးချယ်မယ်ပေါ့เนาะရွေးချယ်မယ်ဆိုရင်ဘယ်ဟာအားနည်းချက်ဘယ်ဟာအားသာချက်ရှိလဲဆိုရင်ပေါ့เนาะအဲ့တော့ကျွန်တော်ကဒီ foundation ကိုတိုက်ကိုရွေးမဲ့ဆိုရင်ပထမအောင်ဆုံးတော့နံပါတ်1ကပေါ့เนาะ isolated footing นี่ပေါ့เนาะ isolated footing ကတော့ကျွန်တော်တို့ကဘလူးနီထဲမှာဒီမှာလာပြီးရောတုံးလို့မရဘူးပေါ့เนาะဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီဘေးကမြေကြံသားမှာနှစ်ပေလောက်ပဲကြံသားဆိုတော့ green line ကနေနှစ်ပေလောက်ပဲကြံသားဆိုတော့ကျွန်တော်က isolated footing တုံးမယ်ဆိုရင်ဒါတို့မျိုးကြီးပေါ့เนาะတစ်ဖက်ကကြီး ascending footing ဖြစ်သွားလိမ့်မယ်ပေါ့เนาะအဲ့တော့တစ်ဖက်က footing ဖြစ်သွားပြီဆိုခဲ့ရင်တော့ဒီ soil ရဲ့ pressure တွေကဒီဘက်တစ်ဖက်မှာများမယ်ဒီဘက်တစ်ဖက်မှာနည်းမယ်ဆိုတော့သူ့ရဲ့ဆိုင်ပရက်ရှာကမြေကြီးခံတိုင်တွေကိုပိုကျော်ပြီးတော့လာမယ်ပေါ့เนาะလုံတင်ကဒီမှာလာပြီးတော့စုမှာဆိုတော့လေအဲ့တော့ isolated footing ကကျွန်တော်တို့ဘလူးနီနဲ့မှတုံးလို့မရဘူးဆိုတော့နံပါတ်1ပေါ့เนาะအဲ့တော့ကျွန်တော်တို့မှရွေးချယ်စရာကကျတော့အဲဒီ exterior မှာရှိတဲ့အပြင်မှာရှိတဲ့ column footing တွေကိုကျွန်တော်ကအပြင်မှာရှိတဲ့ column နဲ့လမ်းပြီးတော့တွဲတဲ့နီးတွေပေါ့เนาะအဲ့လိုနီးနဲ့လုပ်ပြီးတော့မှအဲကျွန်တော်တို့ကလုပ်မယ်ဆိုရင်ရတယ်ပေါ့เนาะအဲ့လိုနီးသုံးမယ်ဆိုရင်ကျွန်တော်တို့မှနှစ်နီးရှိတယ်ပေါ့เนาะပထမတစ်နီးကကျတော့ combine footing ပေါ့အဲ့တော့ combine footing ကတော့အပြင်မှာရှိတဲ့တိုင်နဲ့အတွင်းမှာရှိတဲ့တိုင်နဲ့လှမ်းပြီးတော့တွဲတဲ့နီးပေါ့နော် combine footing တွဲတဲ့နီးရှိတယ်ပေါ့နော်နောက်တနည်းကကြတော့ကျွန်တော်က stiff foundation ပေါ့နော် stiff foundation ကကြတော့ကျွန်တော်တို့ကဒီအတွင်းအပြင်နှစ်ခုလုံးကိုကျွန်တော်တို့ကအဲ column footing တစ်ခုကိုလာပြီးတော့တွဲလိုက်တယ်တွဲပြီးတော့မှအပေါ်ကနေပြီးတော့ strip beam နဲ့လာပြီးတော့တစ်ခါရဲတွဲပြီးတော့ချုပ်ထားတယ်ဆိုတာကဒါ stiff footing ဆိုပြီးဟာမျိုးနှစ်ခုပေါ့နော်ရှိတယ်ပေါ့အဲ့လိုကွန်မိုင်းမဟုတ်ဘဲနောက်တနည်းတော့ရှိသေးရေပေါ့အဲ့နောက်တနည်းကဘာလဲဆိုတော့ strap bin ပေါ့အဲ့တော့ strap bin ကကြာရင်တော့ဘယ်လိုပုံစံမျိုးလဲဆိုတော့ तू ကခုနကကျွန်တော်ဆွဲပြတဲ့နမူနာဆွဲပြတဲ့ foundation ပေါ့နော်ဒီလိုမျိုးအစမ်းရစ်ဖြစ်နေတဲ့ footing ပေါ့နော်အဲ့အစမ်းရစ်ဖြစ်တဲ့ footing ကိုအသွင်းမှာရှိတဲ့အဲဒီ footing နဲ့လှမ်းပြီးတော့ဘာလို့လဲဆိုတော့ဒီလို bin နဲ့ပြန်ပြီးတော့အခုနပြတဲ့ unbalance ဖြစ်နေတဲ့ moment ကိုပြန်ပြီးတော့ beam နဲ့ပြန်ချုပ်တဲ့ knee ပေါ့နော်ဒါက strap beam ပေါ့အဲ့တော့ strap beam design ဆိုရင်ကျွန်တော်ကအပြင်က rectangular footing အဲ့ rectangular footing ရဲ့ unbalance ဖြစ်နေတဲ့ဥစ္စာကိုကျွန်တော်ကအသွင်းမှာရှိတဲ့ဒီ column နေပြီးတော့လှမ်းပြီးတော့ foundation နဲ့လှမ်းပြီးတော့ဆွဲထားတာပေါ့နော်အဲ့ knee နဲ့ဒီ strap beam ကနေပြီးတော့ moment ကိုထိန်းနေဆိုတဲ့ knee ပေါ့ဆိုတော့ကျွန်တော်အဲ့ဟာကိုကျွန်တော်ကပယ်ပြီးတော့မတုံးဘူးပေါ့နော်ဘာလို့မတုံးတာလဲဆိုတော့အဲ့ဒီ knee မှာဆိုရင်ကျွန်တော်ရဲ့foundation area ကဒီဘက်ဘေးတွေကိုသူကပို့ပြီးတော့ footing weight ကကျဲစီတယ်ပေါ့ footing weight ကကျဲစီတယ်ကျွန်တော်ကဒီလမ်းကိုရှည်ရှည်လေးယူလိုက်ပြီဆိုရင်သူရဲ့ footing weight ကကျင်းလို့ရတယ်เนาะအဲ့တော့ footing weight ကျင်းတာနဲ့ကျဲတာဘာကွာလဲဆိုတော့ footing weight ကကျဲမယ်ဆိုခဲ့ရင်ကျွန်တော်တို့ကအာဘေးမှာ boundary outline ရှိတယ်ပေါ့เนาะအဲ့ outline နဲ့ဟိုသွားပြီးတော့ထီးရဲ့နေရအဲ့တော့ဆိုရင်ပို့ပြီးတော့များမယ်အဲ့တော့မြေပြိုနိုင်ကြီးအလားလားပုံများမယ်ပေါ့နော်အဲ့တော့ footing weight ကကျင်းလေးလေးသူ့တဲ့ပိုကောင်းလေးလေးပဲဆိုတော့ stiff foundation ကသူကပို့ပြီးတော့အားသာတယ်ပေါ့နော်အဲ့တော့ဒီနေရာမှာကျတော့ကျွန်တော်က stiff foundation ကပို့ပြီးတော့အားသာတယ်ပြီးတော့ကျတော့ဒီ strap bin နဲ့သုံးမယ်ဆိုခဲ့ရင်ကျွန်တော်ကဒီအပြင်မှာရှိတဲ့ foundation အသွင်းမှာရှိတဲ့ foundation တစ်ခုကို bin နဲ့ချုပ်ထားတယ်အဲ့ bin ကလည်းကျွန်တော်ကမြေကြီးတဲ့ကိုတကယ် foundation depth တိုင်းသူကတူးပြီးတော့ဟို bin နဲ့ချုပ်ရမှာဆိုတော့ဒီမှာမြေကြီးတူးရတဲ့ area ကပြောရင်ဟုတ်တူတူပဲပေါ့เนาะပြီးတော့ဒီ strip bin အောက်မှာရှိတဲ့မြေကြီးခံတိုင်ကိုကျွန်တော်ကထည့်ပြီးတော့စဉ်းစားလို့မရဘူးဆိုတော့အဲ့ဒါကတိတ် effective မဖြစ်ဘူးပေါ့เนาะအဲ့တော့ strip bin ကတော့သူကပို့ပြီးတော့ effective ဖြစ်တယ်အဲ့တော့ strip bin ကတော့ကျွန်တော်ကဒီဟိုပါပေါ့เนาะဒီ strip bin မှာရှိတဲ့ဟာတွေအကုန်လုံးကဒါလုံးဝ effective ဖြစ်တဲ့ footing area ဖြစ်တယ်ပြီးရင်ကျတော့သူ့ရဲ့ weight ကကျွန်တော်ကကျင်းနိုင်တယ်ဆိုတော့ကျွန်တော်ရဲ့မြေပြင်မှာကျတော့တည်ဆောက်တဲ့ခါကျရင်နည်းနည်းလေး risk ကနည်းတယ်ပေါ့เนาะအဲ့လိုပုံစံရှိတယ်ဆိုတော့ဒီနောက် B ကလည်းကျွန်တော်ကဒီက B ကလည်းကြံနေပေါ့เนาะအဲ့တော့ B ကလည်းဒီမှာ foundation ပြီးပြီးတော့3 B 4 B လောက်ကြံသေးတယ်ပေါ့เนาะဒီ C ကလည်းကြံသေးတယ်ပေါ့เนาะအဲ့တော့ကျွန်တော်တို့မှာ risk ကဘာရှိတယ်ဆိုတော့ risk ကအဲဒီအစွန်နေရာပဲ risk ရှိတယ်အစွန်မှာလည်း outline outline ဆို risk ရှိတယ်ဒီဘက်တည်းကဟိုဒီဘက်အတွင်းနေရာသူကနေသူပြိုပါဆိုတော့အဲမြေပြိုပြီဆိုရင်လူစောင့်နေတဲ့လူတွေကိုလာပြီးတော့အသက်
ကိုလာပြီးတော့เนาะထိခိုက်မှုမရှိနိုင်ဘူးဆိုရင်ကျွန်တော်ကဒါဆိုโอเคပြီပေါ့เนาะအဲ့တော့ကျွန်တော်ကဒီအစွန် boundary ကိုပို့ပြီးတော့နံပါတ်1ဂလူးဆက်ပြီးတော့လောက်အောင်မယ်ဆိုတာရှိတယ်ပေါ့เนาะအဲ့တော့အဲ့ဒါကတော့အစင်းစားပေါ့ပေါ့เนาะနောက်ပြီးတော့ကြတော့ကျွန်တော်ကတိဆောက်တယ်ဆိုတဲ့အခါမျိုးဆိုခဲ့တဲ့ခါကြတော့ကျွန်တော်ကဒီဟာကိုတိဆောက်မယ်ဆိုရင်ကျွန်တော်ကလူနဲ့တူးမယ်ဆိုရင်ပေါ့เนาะလူနဲ့တူးမယ်ဆိုရင်ဒါကြီးကအချိန်ကာလကြာမယ်အချိန်ကာလကြာမယ်ဒီဘက်ကတူးပြီးတော့မှဒီဘက်ဆက်တူးနေပြီဆိုတဲ့အခါဒီကမြေပြင်မှာ3-4ရက်လောက်ပစ်ထားမယ်ဆိုရင်ပြောရင် risk ကပိုပြီးတော့များတယ်ပေါ့နော်ဒီဘက်ကနေပြီးတော့မြေကဒီဘက်ကိုကျော်လာနိုင်ကြီးဘာတွေပိုပြီးတော့များတယ်ဆိုတော့လူနဲ့တူးရရဲ့ဆိုရင်ကျွန်တော်ကဘက်ဟိုးနဲ့တူးတာပိုပြီးတော့ပြည်တယ်ပေါ့နော်ဘက်ဟိုးနဲ့ဆိုရင်ကျွန်တော်ကဒီဟာတစ်ခုလုံးကိုတည့်ထဲနဲ့တူးလို့ရတယ်အတည့်ထဲနဲ့တူးပြီးသွားပြီဆိုရင်လည်းပြီးတော့ဘက်ဟိုးသုံးတာဆိုတော့ကျွန်တော်က ERSS ပေါ့ ERSS ဆိုတာဘေးမီကာနိုင်ရန်စနစ်ကိုကျွန်တော်ကဒီဘက်ဟိုးသုံးတယ်ဆိုရင်ဒီမှာမျောတိုင်းနေဟာမျိုးတွေကျွန်တော်ကရိုက်ပြီးတော့ဘေးကိုတုတ်တားလို့ရတယ်လူနဲ့ကတူးမဲ့ဆိုရင်ကျွန်တော်ကဒီဘက်ဘေးကိုတားဖို့အရေးဆိုရင်လူနဲ့ပဲမန်းနဲ့ပဲရိုက်ချဖို့ဆိုရင်ပြောရရင်တိတ်ပြီးတော့အဲ့လောက်ကြီးဘဟိုးလောက်ကြီးမကောင်းဘူးပေါ့နော်အဲ့တော့ဒီ project ကသုံးတဲ့ type ဖြစ်တယ်အဲ့ဒါကိုသုံးတဲ့ type ကိုကျွန်တော်ကဘေးပက်ပက်လေး ERSS ကိုဟိုပြောရရင်စူကြပိုင်လို့ဟာမျိုးတွေတုံးလိုက်မယ်နောက်ပြီးတော့နောက်စူကြပိုင်လို့ဟာမျိုးတုံးမယ်ပြီးတော့ဘိုးပိုင်လို့ဟာမျိုးသွားတုံးမယ်ဆိုရင်တော့ဒီမှာ3-4-500ကုန်သွားမယ်ပေါ့နော်ဆိုတော့ဒါမျိုးအစာအိုးလေးတွေမှာကြာရင်ကျွန်တော်ကအဲ့လောက်ကြီးဟိုတုံးလို့အဆင်မပြေတဲ့ဟာမျိုးရှိတယ်ပေါ့နော်ဒါမျိုးကကျွန်တော်ကတည်ဆောက်တယ်ဆိုရင်တော့ ERSS ဆိုတဲ့အမေကနိုင်ငံစနစ်ကတော့ကောင်းကောင်းလုပ်မှာပဲသူကစိတ်အေးရမယ်ပေါ့နော်အဲ့ဒါတော့လုပ်ဖို့တော့လိုအပ်လိမ့်မယ်ပေါ့နော်ဆိုတော့ okay အဲ့တော့ကျွန်တော်တို့ကဘယ်ဘူးနဲ့တူတိုက်တွေဆိုရင်အဲ့ဒါတက်တာပါပြီနောက်ပြီးတော့ဒီလိုအစာအိုးလေးမှာကြာရင်ကျွန်တော်ကမြေတူးပြီဆိုခဲ့ရင်ခက်တာကဘယ်လိုရှိတယ်ဆိုတော့အခါတိုင်းပေါ့နော်အခါတိုင်းတူးမယ်ဆိုရင်ကျွန်တော်ကရှည်သုံးလိုင်းနေရဖြစ်တယ်ဒီလိုလိုင်းနေရာမှာအခါတိုင်းဖြစ်တယ်ဆိုတော့ဟိုနောက်ဆုံးလိုင်းနေရာဘယ်သူမှဥယျာဉ်တိုင်ထောင်လေးမရှိဘူးဆိုတော့ရှေ့သွင်းလိုင်းတွားတူလိုက်ရင်လည်းနောက်ထဲကိုဝင်လို့မရတော့ဗျာဟုတ်ဆိုတော့အဲကျွန်တော်တို့ကဘာလို့လုပ်လဲဆိုတော့ကျွန်တော်ကအခါတိုင်းတူးခင်မှာဒီနောက်ကလိုင်းကိုလည်းတူးတယ်ဒီတလိုင်းတူးလိုက်တယ်နောက်ဆုံးလိုင်းတူးတယ်ပြီးရင်ရှေ့သွင်းလိုင်းတူးတယ်ပေါ့ပြီးတော့အဲ့နှစ်လိုင်းစုံကိုတစ်ခါတည်းပဲအခါတိုင်းထောင်ပြီးတော့တည့်တည့်လောင်းလိုက်တယ်ပေါ့အဲ့တော့သူကမီတာကျူးလည်းများတယ်ပေါ့ဒါကကျွန်တော်ကလူနဲ့မလောင်ဘူးဒါ AG နဲ့ပဲမှာပြီးတော့လူနဲ့AG နဲ့ပဲလောင်းထည့်လိုက်တယ်ပေါ့နော်ဆိုတော့အဲ့နေလိုက်တခါတည်းတရထဲနဲ့ပြီးသွားရင်တရထဲပြီးသွားပြီဆိုတဲ့ခါကျမှကျွန်တော်ကဒီရှေ့ရဟာတွေကိုကော်လန်တိုင်ကိုတရလောင်းလိုက်တယ်လောင်းပြီးတော့ဒါကိုပြန်ပြီးတော့ဘက်ဖေးနောက်တရမှာပုံဖြုတ်ပြီးတော့ဖြည့်လိုက်တယ်ဆိုရင်နှစ်ရက်လောက်မှသူကဘဟုသမားခဏနားရတယ်ပေါ့နော်အပြီးတော့မှသူကပြန်ပြီးတော့ဝင်ပြီးတော့မှဒီနောက်ကနေပြီးတော့ဆုတ်ပြီးတော့ထွက်လာခဲ့လိုက်ရင်မဒီနှစ်လိုက်မှကျန်တော့တာဆိုတော့အဲ့လိုနီးနေကျွန်တော်တို့သွားရတယ်ပေါ့နော်အဲ့လိုနီးနေဆောင်ရွက်လို့ရတယ်နော်အဲ့တော့ဒါကဟုတ်ပြီအဲ့လိုမျိုးစောင့်ခဲ့တဲ့ဆိုတဲ့နေရာမှာကြတော့ဘလို့ဘာရှိသေးသေးလဲဆိုတော့ကျွန်တော်ကဒီမြေကိုတူးတယ်ဆိုတဲ့အခါကျွန်တော်ကကိုဗစ်တူးတာမြေပြင်မြေရဲ့အနက်ပေါ့နော်မြေရဲ့အနက်ကကိုဗစ်တူးရတယ်အဲ့တော့တိဆောက်တဲ့ engineer ကတော့ပြောရင်တိဆောက်တဲ့မြေရဲ့ခန္ဓာရည်တွေတီးဖို့လိုတယ်မြေရဲ့အကြောင်းကိုတီးဖို့လိုတယ်နော်သူရဲ့ရေထွက်တဲ့ဆိုရင်လည်းရေထွက်တဲ့ဆိုထွက်မထွက်ဆိုတဲ့ဟာမျိုးတွေတီးဖို့လိုတယ်ပေါ့နော်သူရဲ့အခြေအနေအကြောင်းကိုကောင်းကောင်းသိမှပဲကန့်တယ်ဖြည့်ရှင်းနိုင်မှာပေါ့နော်အဲ့ဒီရက်တီတာတွေကကြာပြောရင်အပေါ်ရံမြီကဟိုပြောရင်ရီတွေကအောင်းပြီးတော့တိတ်မကောင်းတဲ့အနေအထားမှာရှိရယ်ပေါ့နော်မြီရေခန္ဓာရေကကောင်းတယ်ဒါပေမဲ့အပေါ်ရေကအောင်းရေရှိတတ်တယ်ပေါ့နော်ကျွန်တော်တို့ဒီမန်လေးမှာကြာတော့အချို့နေရာတွေမှာကြာတော့မိုးရင်းမှာရေဝက်ပြီးတော့အောင်းရေရှိတဲ့ဟာမျိုးရှိတယ်တကယ်တကယ်တမ်းက ground water တည်ပဲမြင်တာမဟုတ်ပဲねအဲ့ရေလေးကထုတ်လိုက်ပြီဆိုရင်အဲ့ရေတွေမကြံတော့တဲ့ဟာမျိုးပေါ့နော်ရှိတယ်အဲ့တော့ကျွန်တော်တို့ကဘာလို့လဲဆိုတော့ခုနမျိုးတူးရမယ်ဆိုရခဲ့ရင်တခြင်းနဲ့တခြင်းတူးလိုက်ပြီဆိုရင်လည်းဘာပြောဟိုပြောရင်မြေပြူတာပြူတာနဲ့ဆိုရင်ကျင်းနေရာဆက်သွားတဲ့ဟာမျိုးရှိတတ်တယ်ပေါ့နော်အဲ့တော့ကျွန်တော်ကအပေါ်ရံမြေနှစ်ပေခွဲလောက်ကိုကျွန်တော်ကုတ်ထည့်လိုက်တယ်ပေါ့နော်အဲ့တော့စနကူမြေကဒီ level လောက်ရှိတယ်ဒီ level လောက်ဒီ level ကနကူမြေကြီး level ပေါ့နော်အဲ့တော့ကျွန်တော်ကအောက်ကိုနှစ်ပေခွဲလောက်ကိုကျွန်တော်ကတူးထည့်လိုက်တယ်ဘေးနှစ်ပေခွဲတွေကမရှိတော့ဘူးတူးလိုက်ပြီဆိုရခဲ့ရင်ကျွန်တော်အောက်မှာ၅ပေခွဲပဲကျန်တော့တယ်အဲ့တော့၅ပေခွဲကိုပဲကြံမယ်အဲ့၅ပေခွဲပြီးတော့ကျွန်တော်ကအောက်ကဟက်ကိုးတွေလင်းနေတဲ့အဲဖယ်လိုက်ပြီဆိုခဲ့ရင်တပေခွဲရော့သွားရင်၄ပေလောက်ပဲကြံတော့တယ်ဆိုတော့အခုကျွန်တော်တို့ဒီမှာပုံမှာပြတဲ့ပုံကဒီ height က၄ပေလောက်ပဲ၄ပေ၄ပေခွဲလောက်ပဲရှိတယ်အရင်မမြင်ဘူးเนาะအဲ့တော့အရင်မမြင်ဘူးဆိုတော့ဒီမှာမြေပြုံမဲ့အလားလာလည်းမရှိဘူးပေါ့เนาะအဲ့ပြီးတော့ဒီမှာအလုံးလုံးရင်လည်းပြဿနာမရှိတော့ဘူးကျွန်တော်တို့ view side မှာကျွန်တော်ကပြောတဲ့အတိုင်းပဲဟိုဘက်ဒီဘက်ထိတ်နှစ်ဖက်ကိုပဲကျွန်တော်ယူဆရမှာဒီဘက်ဘေးပညာမရှိတော့ဘူးတကယ်လို့ကျွန်တော်တို့ကအဲ့ဒါကိုမှမြေထိုးရတဲ့ဟာကိုနှစ်မျောပြီးတော့เนาะခဏလေးဒီပုံကဘယ်လိုဖြစ်လဲ
แล้วน้ำย่อพี่ดอกโอเคเนาะที่สาวเดียวส่วนใหญ่จะโน้ตดีฮาลีเว่ดูไหมเปล่าดีไลน์แม่ดูไหมส่วนใหญ่กูไปเราที่ดูพี่ส่วนใหญ่ที่แบบเบียร์มีอะตีจับว่ากูพิวมาเว้ยกูไม่ก็เลยพิวมาเว้ยส่วนใหญ่ลงเงินแล้วว่าเราโปรแค่เด็กแล้วจะโน้ตดีฮาดูพี่ตัวไอ้ส่วนใหญ่ดีไลน์ฮาลีก็งงนับไปกว่าเราโก้จะโน้ตดูไปไหนเด็กดูแล้วพี่ส่วนใหญ่โอ้ลงเงินแล้วว่าเลยยันเลยว่าติงตัวพี่บ่เนาะมีอะนั่นก็เลยจะโน้ตติงนี่ก็ดูแล้วมาครับกูโปรแกรมมีอยู่จะโน้ตเพย์ทุบไปไหนเด็กบ่เนาะแล้วလုပ်ငန်းမှာလောက်ရတယ်လွယ်တယ်အဆင်ပြေတယ်မြေပြိုးတယ်ပြဿနာတယ်ကျွန်တော်တို့အဲတက်တာပါတယ်ပေါ့နော်ရှင်းသွားတယ်ပေါ့နော်ဆိုတော့ okay အဲ့ဒါပြီးတော့ဒီဘက်ကကြာတော့အာသူ့ပြန်ထွက်တဲ့ဆိုတဲ့အခါကြာတော့ဘန်ဟိုးကိုဒီမှာစောင်းလောက်ထားပြီးတော့ဒီဘက်ကနည်းနည်းလေးဟိုဟိုပြောရင်ရေနည်းနည်းလာထိရရှိတဲ့အတွက်ဒီဘက်ကစောင်းထားပြီးတော့မပြိုအောင်လို့လုပ်ပြီးထားတာပေါ့နော် okay အဲ့တော့ဒါကအနက်က၄ပြေလောက်ပဲရှိတယ်ပေါ့နော်အဲ့တော့ဒါက footing footing bag ဖြစ်တယ်ပေါ့နော်အာဒီမှာကြတော့သူကလိုက်ခြင်းမပါဘူးထင်တာပေါ့နော်ဒီတကယ်တကယ်နဲ့သူကဒီမှာအဲကျွန်တော်တူးရဆိုရင်တပေးတပေးစီဘေးဘယ်ညာတစ်ဖက်တစ်ဖက်ချက်ကိုတပေးစီမြေကြီးကိုပို့တူးထားတယ်အဲပို့တူးတဲ့ခါကြတော့မှကျွန်တော်ကဘေးကနေဖောင်ဝက်ကာရင်ကာဘာ၃လက်မလောက်ကာအောင်ပါပေါ့နော်အဲ့တော့ဒီဖောင်ဝက်ကလည်းကောင်းကောင်းကာလို့ရတယ်အဲ့တော့ဒီမှာရှိတဲ့ရေဆိုတာကတော့ပြောရင်ဒါမနဲ့ပိုင်းရိုက်ထားတာဆိုတော့အပြင်ညာအတွင်းအောင်းပြီးတော့ကြတဲ့အဲဘေးကပတ်ဝန်းကျင်ကထိတဲ့ရေတို့ဒါပို့အောင်းတဲ့ရေတွေနည်းနည်းရှိတာပေါ့နော်အဲ့ရေထွက်လာတာပေါ့နော်အဲ့ရေကတော့ဒါထုတ်လိုက်ပြီဆိုရင်အမြဲမပြတ်ထွက်တဲ့ရေမဟုတ်ဘူးဘာမှမဖြစ်ဘူးပေါ့နော်တကယ်လို့ဒါကိုယ့်ရဲ့ project မှာအမြဲရေထွက်နေရင်လည်းပြဿနာမရှိဘူးကျွန်တော်ကအဓိကဘာအရေးကြီးလဲဆိုတော့အဲစမ်းပစ်တွေပဲအရေးကြီးတယ်ကျွန်တော်ကဘေး forward ကမယ်ဒီမှာတကယ်လို့ရေကတလမနလမလောက်ရှိနေရဆိုရင်လည်းကျွန်တော်ကတစ်ဖက်ကနေလောင်းခဲ့မယ်အဲ့ရေကဒီဘက်ကိုထွက်သွားလိမ့်မယ်ထွက်သွားတဲ့နေရာမှာရေထွက်ပေါက်ရှိရဆိုရင်အဆင်ပြေတယ်ဘာမှမဖြစ်ဘူးရေကိုတွားလို့ရတယ်ပေါ့နော်ဒါကလောင်းမဲ့ state နဲ့ညောင်သေးဘူးပေါ့နော်တကယ်လို့ရေထွက်ရင်တောင်မှအဲ့လိုနီးနဲ့လောင်းသွားလို့ရတယ်ပေါ့နော်အဒီမှာဆိုရင်လိုက်ချင်းကဒီအောက်မှာရှိတယ်ဒီနေ့လေးမှာနည်းနည်းလေးမဲမဲလေးဖြစ်နေတာဟုတ်လားရေလိုက်ချင်းထားတဲ့နေရာပေါ့နော်လိုက်ချင်းကတော့ခုလိုအဆင်ပြေလို့ပေါ့နော်နှစ်ချက်သုံးချက်လောက်တော့ကျွန်တော်တို့ထည့်ထားတင်တယ်ပေါ့နော်ထည့်ထားပါလားဒီကနေ sample နဲ့တူကိုရေကိုဝောင်းပြီးတော့ဆုပ်ထုတ်လို့ရမယ်ပေါ့နော်အဲ့ဒါကတော့ဟိုတိစောင်းမဲ့အခါကျလုပ်ငန်းပိုင်းစီစဉ်ရင်းနဲ့အပိုင်းပေါ့နော်နောက်တစ်ပိုင်းကကျတော့နောက်တစ်ပိုင်းကတော့ဘာရှိလဲဆိုတော့ကျွန်တော်တို့ကဒီ Street Foundation ဆိုတဲ့သဘောတရားကိုကျွန်တော်ရှင်းပြမယ်ပေါ့နော်ရှင်းပြမယ်ဆိုရင်သူကဒီမှာလှုပ်လာတယ်ပေါ့နော် Foundation ပေါ်ကိုကျွန်တော်တို့ကဒီလိုမျိုးဒီလှုပ်လာတယ်ပေါ့နော်အပေါ်ကနေပြီးတော့တိုင်ကနေပြီးတော့လှုပ်ဒီကသူ့ကိုလာဖိတယ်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 ပေါ့နော်လာဖိတယ်အဲ့လာဖိတဲ့ Foundation ရဲ့အဲကော်လိုင်းရလုပ်တွေကိုအောက်ကဖောင်ဒေးရှင်းကနေဒီအောက်ကနေဒီမျိုးပြန်ပြီးတော့တွန်းကန်ရတယ်ပေါ့နော်ဟုတ်ပြီနော်အဲ့တော့ပြန်တွန်းကန်ပြီဆိုတဲ့အခါကျတော့ဒီဖောင်ဒေးရှင်းမှာဆိုရင်ခုနလိုင်းကခုနပုံကလိုင်းကလိုင်း C ပေါ့နော်လိုင်း C ဆိုတော့ဒီပုံပေါ့နော်အဲ့တော့သူ့ရဲ့ဝက်က6ပြည့်ဝက်ရှိတယ်6ပြည့်ဝက်ရှိတယ်ဒီလိုဝက်ကဒီလိုရှိရ30အဲ10ပြည့်ရှိရပေါ့နော်6ပြည့်38ပြည့်ပေါ့တော့ဒီဇိုင်းစဉ်းစားရင်ဘယ်လိုစဉ်းစားရလဲပေါ့နော်အဲ့တော့ဘယ်လိုစဉ်းစားရလဲဆိုတော့အဲဒါဖူတင်ပေါ့နော်ဟုတ်ပြီနော်အဲ့တော့โอเคအဲ့တော့ဖူတင်ကဘယ်လိုစဉ်းစားလဲဆိုတော့ကျွန်တော်က shorter direction ပေါ့နော် shorter direction ဆိုတာဒီအတိုင်းပေါ့နော်အဲ့တော့တူတဲ့အနားမှာကြတော့အပေါ်ကကော်လိုင်းကနေပြီးလှုပ်ဖြစ်တယ်အောက်ကနေမြေကြီးကနေကျွန်တော်ကပြန်သွင်းတယ်လို့ကျွန်တော်ကစဉ်းစားရတယ်တဲ့နော်အဲ့ဒီတော့ဘယ်လိုမျိုးရှိလဲဆိုတော့တကားဖူတင်ပဲရှိမယ်ဒီအပေါ်မှာသူနဲ့တွဲရဲ့တွဲလောက်နဲ့ဘင်းရှိမယ်အဲ့အပေါ်ကိုလောက်ကအပေါ်ကနေပြီးတော့ဒီလိုမျိုးလာပြီးတော့အဲကော်လန်အလောက်ကဒီလိုလာကြတယ်အဲ့တော့အောက်ကနေပြီးတော့မြေကြီးကနေဒီလိုမျိုးပြန်ပြီးတော့တွုံးမယ်တော့ short direction ပေါ့နော်အဲ့တော့သူကဘယ်လိုမျိုးလေးကွေးသွားမလဲဆိုတော့သူ့ရဲ့ default က
ဒီလိုမျိုးလေးကွင်းညွတ်သွားမယ်ပေါ့နော်အဲ့ဒါကကျွန်တော်ဗာနဲ့အလားတူတယ်ဆိုလဲဆိုတော့နော်ကန်လီလီဘာဘီးနဲ့တူတယ်ပေါ့နော်အဲ့တော့ပုံမှန် flow ဘီးမှာဆိုရင်ကန်လီလီဘာဘီးလေးရရှိရဆိုရင်လောက်ကဒီလိုကြာရင်ကန်လီလီဘာဘီးကဒီလိုကွေးမယ်ပေါ့နော်အဲ့တော့ flow ဘီးနဲ့ကွာတာဒါကပြောင်းပြန်ပေါ့လောက်ကအောက်ကနေကြာတယ်အဲ့တူကဒီလိုမျိုးလေးအပေါ်ကွေးသွားတယ်ပေါ့နော်အဲ့တော့ကန်လီလီဘာဘီးမှာဆိုရင်ကျွန်တော်တို့တော်ဘားတွေအရေးကြီးတယ်ပေါ့နော်အဲ့လိုပဲဒီမှာဆိုရင်ကျွန်တော်ကဘော်ဒွန်ဘားကအရေးကြီးတာပေါ့နော်လောက်ရှိတဲ့ဘက်မှာအရေးကြီးတာပေါ့အဲ့တော့တူကဒီဘော်ဒွန်ဘက်မှာတန်ရှင်လာဖြစ်တယ်ပေါ့နော်အဲ့တော့တန်ရှင်အတွက်ကျွန်တော်ကဘာလုပ်ရလဲဆိုတော့ဒီရီဘားတွေထည့်ရတယ်ပေါ့နော်အပေါ်တော့မှကြတော့ commercial PR ရေးလာပေါ်တယ်ပေါ့နော်အဲ့တော့ commercial PR တက်ကကွန်ကရှိရယ်ဆိုတော့ကျွန်တော်ရဲ့ footing ကအဲ1 layer နဲ့နေလောက်တယ်ပေါ့နော် bottom layer နဲ့နေရတယ်အဲ့ဒါက isolated footing design နဲ့အတူတူပဲ wall footing design နဲ့အတူတူပဲပေါ့နော်အဲ့ဒါကအတူတူပဲပေါ့အဲ့ဒါပြီးတော့ကြတော့ဒုတိယအနေနဲ့ကြာရင်လောင်းကြီးကြီးနေပေါ့နော်လောင်းကားနဲ့ကျွန်တော်တို့စဉ်းစားဖို့လိုမယ်ပေါ့နော်အဲ့တော့လောင်းကားဒါရိုက်ရှင်မှာဟလာလောင်းကားဒါရိုက်ရှင်မှာကြာတော့ဘာရှိလဲဆိုတော့ဒီ footing page ကိုကျွန်တော်ကထည့်မစဉ်းစားတော့ဘဲနဲ့ကျွန်တော်ကဒီ bin နဲ့ပဲစဉ်းစားလိုက်တယ်တဲ့တကယ်တကယ်တမ်းကတော့သူကဒီလိုမျိုးပုံစံမျိုးအဲတီပုံစံမျိုးရှိနေတာလောင်းကားမှာတကယ်တမ်းကိုွေးမယ်ဆိုရင်ဒီတီ bin ကအခုကံမှာပေါ့เนาะဒါပေမဲ့ design မှာကြာရင်ကျွန်တော်ကစီးဖြစ်အောင်လို့ဆိုပြီးတော့အဲ rectangular bin နဲ့ပဲခုကံမယ်လို့စဉ်းစားရည်လည်းရတယ်ပေါ့အဲ့ဒါက designer ရဲ့ရွေးချယ်ချက်ပေါ့ဆိုင်နာကနေဒီဘင်းတို့ကိုဒီဇိုင်းလုပ်မယ်ဆိုရင်လည်းရတယ်အဲတီဘင်းလုပ်ကြည့်မလို့ပဲねကျွန်တော်ကဒီလိုမျိုးလေးအာဒီဟာလေးပေါ့ဒီဘင်းလေးရပဲခုခံတယ်ဆိုပြီးတော့ဒီဘင်းလေးကိုပဲဒီဇိုင်းလုပ်ပြီးတော့စဉ်းစားမယ်ဆိုရင်လည်းစဉ်းစားလို့ရတယ်เนาะအဲ့ဒီတွေ့အဲဒီ foundation design မှာနံပါတ်1က shorter direction ကဒီလိုမျိုး default ဖြစ်တယ် shorter direction မှာအဓိကဒီ footing pad ကအလုပ်လုပ်တယ်အဲ့တော့ footing pad ကအလုပ်လုပ်တယ်ဆိုတော့ကျွန်တော်ကဘော်ဒိုဘာပဲလုပ်မယ်အမှန်နဲ့လောင်ကား direction ပေါ့နော်အဲ့တော့လောင်ကား direction မှာကြာတော့ bin ကအလုပ်လုပ်တယ်ပေါ့အဲ့တော့ bin ဖြစ်တဲ့အတွက်ကျွန်တော်တို့ကဒီ frame size ဖြစ်သွားပြီဆိုရင်အဲ့ဒါဆိုရင်ကျွန်တော်ပုံမှန်တိတဲ့အတိုင်းပဲနော် star rate တွေကအဲဒီလိုမျိုး colander လေးမှာ star rate တွေကပို့ပြီးစိတ်ပြီးတော့လိုလိမ့်မယ် movement အရာဆိုရင် foundation ဆိုတာအောက်ကနေမြေကြီးကနေပြန်ပြီးတော့လုံတင်ကတွန်းတာဖြစ်တဲ့အတွက်အပေါ် flow bin နဲ့ပြောင်းပြန် movement curve တွေပေါ်လိမ့်မယ်ပေါ့နော်ဆိုတော့ဒီမှာတော့လက်တွေ့တွေ့တဲ့ဟာတခုရဲ့ဟာကိုကျွန်တော်ပြပြထားတယ်ပေါ့နော်အဲ့တော့ shear force တွေကဒီလိုမျိုး join နေမှာများလိမ့်မယ်အဲ့တော့ bending moment diagram ကဒီလိုမျိုးရှိတ်တွေရှိလိမ့်မယ်ပေါ့နော်ဆိုတော့အဲ့ requirement အရာကျွန်တော်တို့ဘာလုပ်ဖို့လိုလဲဆိုတော့အဲ reinforcement တွေထည့်ဖို့လိုတယ်ပေါ့နော်အဲ့တော့ဒီပုံမှာဆိုရင်တော့ bottom bar တွေကဒီ joiner လေးမှာလိုရဲအတွက် bottom bar တွေကဒီမှာပို့ပြီးတော့ထည့်ထားတယ်ပေါ့နော်အဲ့တော့အဲ့အားလေးရဲ့သူ့ရဲ့ session သူရဲ့ session တကူချင်းစီလိုတဲ့ဥစ္စာတွေကျွန်တော်ဒီမှာလာပြီးတော့ထည့်ပေးထားရတယ်။အဲ့တော့ star rate တွေကလည်းကျွန်တော်တို့ကအဲစိတ်ဖို့လိုတဲ့နေရာမှာလေးလက်မှကြာစိတ်ထားရတယ်။ဒီမှာ6လက်မှကြာစိတ်ထားရတယ်ပေါ့နော်။ Okay အဲ့တော့နောက်ပြီးအရေးကြီးတာတကူဘာရှိလဲဆိုတော့ဒီ footing weight ကနော်ဒီ foundation beam ပေါ့နော် foundation beam ရဲ့ weight ကတပေနဲ့6လက်မှရှိတယ်။တပေနဲ့6လက်မှဆိုလက်မ20ရှိတယ်။အဲ့လက်မ20လောက်ကြီး footing beam ရဲ့ weight ကကြီးတယ်ဆိုတော့လေတိုင်းဝင်းနေလို့တယ်ကျွန်တော်ရှင်းမှာပြောခဲ့တဲ့ concept သဘောတရားအရာပေါ့နော်အဲ့တော့ဒီ rebar တွေကတစ်ခုနဲ့တစ်ခုနဲ့ပေါ့နော်6လမတဲ့ပို့ပြီးတော့ဝေးလို့မရဘူးအဲ့တော့အဲ့ဒါကိုကျွန်တော်ကတိုင်းဝင်းထည့်ဖို့လိုတယ်ပေါ့နော်အဲ့တော့တိုင်းဝင်းလေးဒါလေးထည့်ပြီးတော့လုပ်ဖို့လိုတယ်ဒီမှာလိုတယ်အဲ့တော့သူ့ရဲ့ concept ကဘယ်လိုလဲဆိုတော့ဗျာအဲဒီတီဘင်းရှိတယ်အဲ့တီဘင်းဆိုတာ foundation တစ်ခုလေးပဲအဲ့တီဘင်းဆိုတဲ့ဟာမှာကျွန်တော်ကနှစ်ခုပါတယ်နှစ်ပိုင်းပါတယ် foundation pad ပါမယ်ပြီးပါမယ်ပေါ့เนาะအဲ့အဲ့ဒါနေရာမှာကော်လန်ကလာပြီးတော့ပေါက်တယ်လို့ပြောလို့ရတယ်ဒီ foundation ကနေမှာကော်လန်လာဆိုက်တယ်ဆိုတော့အဲဘင်းရဲ့ weight ကကော်လန်ဆိုက်တယ်ထဲကိုကြီးတင်တယ်ပေါ့เนาะအဲ့ site ကြီးမှာပဲပို့ကောင်းမယ်နောက်ပြီးတော့ကြာတော့ဘာဖြစ်လဲဆိုတော့ you ပုံမှန် flow beam မှာတော့ flow beam ရဲ့ star rate တွေကเนาะကော်လန်နေရာမှာ join zone နေရာမှာပါလိမ့်မရှိဘူးပေါ့เนาะဒီမှာတော့ straight beam မှာကြာကျွန်တော်ရဲ့အဲဒီ beam ရဲ့ star rate တွေက join zone မှာလည်းပါဖို့အရေးကြီးတယ်အဲ့လိုပဲနောက်ပြီးတော့ column ရဲ့ dying wing တွေကလည်းဒီ join zone မှာပါဖို့အရေးကြီးရပေါ့ပါရင်ပိုကောင်းတယ်ပေါ့နော် suspect မှာဆိုရင်ပါတင့်တယ်ပေါ့နော်ဆိုတော့အဲ့အလေးတွေက offside မှာအဲ glue site ဖို့လိုတယ်ပေါ့နော်အဲ့အလုပ်ဖို့ကင်ဖို့နည်းနည်းလေးခက်တဲ့အနေအထားမှာရှိတယ်ပေါ့နော်အဲ့တော့ဒီမှာဆိုရင်มาจิจิไลป่ะเนาะ
ဒီမှာဒါကဘင်းရဲ့ star rate တွေပေါ့နော်ဘင်း star rate ကဒီမှာ additional လည်းပါတယ်ဒီ drive zone မှာလည်းပါတယ် drive zone မှာလည်းပါတယ်เนาะအဲ့တော့ဖြစ်အောင်လုပ်ရင်လုပ်လို့ရပါတယ်နည်းနည်းလေးလက်ဝင်နေခက်တယ်ပေါ့เนาะအဲ့တော့ဆက်လာခြင်းမှာတော့လုံနေကြမဟုတ်တဲ့လူတွေကတိတ်ပြီးတော့လုပ်လို့မရတာဖြစ်တတ်တယ်ပေါ့เนาะအဲ့တော့ကြိုးစားပြီးလုပ်တဲ့စိန်တော့ရပါတယ်ဒီမှာ colon time queen ပေါ့เนาะ colon time queen လည်းဒီ join zone မှာ colon time queen အစိပါတယ်ဒီဒီမှာထည့်တဲ့ additional တွေလည်းအကုန်ပါတယ်ပေါ့เนาะအဲ့ဒါအကုန်လုံးကအရေးကြီးတယ်နောက်တစ်ခုကဒီ colon ရဲ့ဒီ6ရောက်ပေါ့เนาะအဲ့တော့ colon ရဲ့6ရောက်ကကြတော့ကျွန်တော်တို့က tension development land ဖြစ်တဲ့ရင်တောင်မှသူကဒီလိုမျိုးအဖြောင်းဝင်နေခုကွေးတယ်ဆိုရင်ဒါလောက်သွားပြီခုဆိုတာကဒီအဖြောင်းကနေဒီလိုကွေးတာဟုတ်ပဲထပ်ပြီးတော့ကွေးတာဟုတ်မဟုတ်ထပ်ပြီးတော့ကွေးတာကဟိုပြောရင် design အရလိုအပ်ချက်မရှိဘူးပေါ့နော်အပူပဲဖြစ်တယ်ပေါ့နော်အဲ့တော့ဒီဟာကအခုပဲဒီကနေဒီကိုကွေးလိုက်ရင်လောက်ပြီအဲ့တော့ပုံမှန်အဖြစ်ဆိုရင်သူကတွဲတည်ပြီပေါ့နော်အဲ့တော့တလမဆိုရင်တော့မှတပေလောက်ရှိရင်ကိုလောက်နေပြီပေါ့နော်ဒါကဒီမှာ20မီလီတုံးထားတဲ့ဥစ္စာဆိုတော့ပြောရင်ဆယ်လမလောက်ဆိုရင်ကိုဒီဟုဒီကရပြီပေါ့နော်အဲ့တော့ဒါအနည်းဆုံးရှိရမယ့်ဟာပဲပေါ့နော်အဲ့တော့ဒီမှာအဲ့တော့နောက်ပြီးတော့ okay food impact ပေါ့နော် food impact ကခုနကကျွန်တော်ပြောခဲ့တာဒီ shorter duration ကကန်နီလီဘာနဲ့တူတယ်အဲ့ကန်နီလီဘာကဘယ်ကနေကန်နီလီဘာလဲဆိုတော့ဒီဘင်းကနေကန်နီလီဘာဝဲရတယ်တူတယ်အဲ့ဒီတွေ့တော့ short duration မှာကြာရင်သူကအောက်ကနေရှိရတယ်ပေါ့နော်နောက်ပြီးတော့ဒီဘက် long ကပေါ့ long ကမှာ foodie bag ကအလုံးမလုံးဘူး foodie bag က long ကအရေးမကြီးဘူးမလို့အပ်ဘူးပေါ့နော်အဲ့တော့ long ကဒီမှာရှိတဲ့ strip bin ကအလုံးလုံးတာဆိုတော့ဒီ long duration မှာရှိတဲ့ distribution bar ကပြောရင်ဟို temperature ရဲ့ shrink rate ပေါ့နော်အပူကြောင့်မကွဲအောင်လို့ထည့်တဲ့သဘောတော့ပဲသူကလိုတယ်ပေါ့နော်မထည့်အောင်ဘာမှပြဿနာမရှိဘူးပေါ့နော်ဒီစီရင်ပါအနေနဲ့တော့ထည့်ရဲဆိုဒီမှာတော့ချဲပေးထားတယ်ပေါ့နော်အဲ့လိုမျိုးတုံးပေးထားရတယ်အော်ဒီကဒါစတိပီလောင်းသွားတဲ့ပုံစံပေါ့နော်အဲ့တော့ကျွန်တော်ဒီမှာဖောင်ဝက်ခြည်ထားတော့ပါလာဘူးနော်အဲ့တော့တကယ်အရေးကြီးတာကဒီစတိပင်းကလောင်းပြီဆိုရင်ဒီဖူတင်ပတ်နဲ့ဘင်းနဲ့တတားလေးတွဲလောင်းနိုင်ဖို့အရေးကြီးတယ်ပေါ့နော်အဲ့တော့လောင်းနိုင်မှာပဲသူကပို့ပြီးတော့ monolithic ဖြစ်တဲ့ effect ကိုရမှာပေါ့နော်ကျွန်တော်က2005လောက်ပေါ့နော်2005လောက် master မတက်ခင်လောက်ကတည်းကကျွန်တော်ကဒီ strip bean တွေလုပ်ခဲ့တာပေါ့နော်မန်လေးမှာပေါ့မန်လေးမှာတော့ strip bean တွေကကျွန်တော်ဒီတလောက်ကတော့ကျွန်တော်တော့သူတို့စလုပ်ခဲ့တယ်လို့ပြောရမလားမသိဘူး2005လောက်ကလုပ်ခဲ့ပူးတယ်ဒါပေမဲ့အဲ့တော့ကျွန်တော်တို့မှာ roll ချက်ရှိတယ်ပေါ့နော် strip bean ကိုအရင်လုတ်တဲ့လူလုတ်တာကိုကျွန်တော်တွေ့ဘူးတာမရှိဘူးကျွန်တော်ကကျွန်တော်တို့အဲဒီဇိုင်းလုတ်ပြီးတော့ဒီဇိုင်းကောကိုဒီဇိုင်းလုတ်ပြီးတော့ထောက်တဲ့အစားအဦးတွေပေါ့နော်အဲ့တော့အဲ့လိုကဘာအတွေ့အကြုံရှိလဲဆိုတော့ဒီ footing pad ကြီးကိုကျွန်တော်ကအရင်လောင်းပြီးမှတခါတည်းတန်းပြီးတော့ forward ကာပြီးတော့ဘင်းလောင်းတာခုလိုမျိုးတခါတည်းအဲလောင်းခြိထားတဲ့နေကိုကျွန်တော်တို့မတိဘူးပေါ့နော်မတိဘူးဆိုတော့အဲ့လိုလုတ်ရတယ်အဲ့လိုလုတ်ဖို့ခက်ခဲရှိရလို့ပဲအောင်းမိတာပေါ့နော်ခက်ခဲရှိရပေါ့အခုနောက်ပိုင်းမှာတော့ကျွန်တော်တို့အဲ့နောက်ပိုင်းမှာတော့ကျွန်တော်တို့တည်လာတာပေါ့နော်အဲ့တော့အခုအဲ့နောက်ပိုင်းဆိုရင်ကျွန်တော်ကဒီမှာဆိုရင်ချဲပါးတွေတင်ထားတယ်ဒီချဲပါးရဲ့ရွေချက်ကအဲ forward ကပေါ့ forward တင်ဖို့အဲ့တော့သူကကပါပဲအဲ့တော့သူကလည်းဒီကတပေရှိရဆိုရင်ကျွန်တော်ကဒီကချဲပါးခံထားတယ်အဲ့ချဲပါးပေါ့ forward တင်ပြီး forward နှစ်ခုကိုကျွန်တော်ကဒီ set rock တွေနဲ့ပေါ့နော် fountain တွေနဲ့တွဲပြီးတော့လောင်းပါပေါ့တခါတည်းတွဲပြီးတော့လောင်းနေနီးပေါ့နော်အရင်ကလည်းတခါတည်းတွဲတယ်ဒါပေမဲ့လည်းဟုတ်အရင်တော့ဆို55လောက်ကလုံနေ55လောက်က footing pad ကိုအရင်လောင်းလိုက်တယ်။လောင်းပြီးတော့မှတခါတည်းလက်သမားကဆောက်အောင်ပြီးတော့ forward ကြီးကိုပိတ်ကလိုက်တယ်။ပိတ်ကကြီးမှတခါရဲ့လောင်းတယ်ပေါ့နော်။ဒါပေမဲ့အဲ့ဒီကအစားအုပ်ကတော့ဒီလောက်ကြီးတော့ပေ40တော့မဟုတ်ဘူးပေါ့နော်။73ပေ55ပေလောက်လေးရှိတဲ့ဟာလေးပေါ့နော်။အဲ့လိုဟာလေးတွေဆိုတော့ဟိုမြင်မြန်စနန်လေးကာပြီးလောင်းလို့ရတယ်ပေါ့နော်။တတားရဲတော့ဖြစ်ပါတယ်နော်။အဲဒီမှာပေါ့နော်။အဲ့တော့ဒီမှာကျွန်တော်တို့က ESS ကိုဒီလိုမျိုးပေါ့နော်။အောက်ကမြေကြီးတူးတယ်ပြီးရင်တခါတည်းဒီ SS တဲ့ဒါမျိုးတွေကထားပြီးတော့ဒီမှာထင်ရန်လိုမျိုးထပ်သားလို့ဟာမျိုးတွေကထားပါတော့เนาะကထားလိုက်တယ်ပေါ့เนาะအဲ့ဒါဆိုရင်ဒါလည်းစိတ်ချရတဲ့ဏီပဲပေါ့เนาะအဲ့တော့ဒီကဒီဘက်အစားအုပ်ဥဒတိုင်းနေပဲဂူးဆိုက်ရတယ်ပေါ့เนาะဒီဘက်တွေကကျွန်တော်ပြောလို့ပဲမြေလွာထားတာဆိုတော့တိတ်ပြီးတော့အဲဂူးဆိုက်စရာတိတ်ပြီးတော့မရှိတော့ဘူးပေါ့เนาะအဆင်ပြေသွားပြီပေါ့เนาะအဲ့တော့ပြီးပြီဆိုတော့မှကျွန်တော်ဒီကနေပြီးတော့အုပ်တွေပါရေးစီလိုက်တယ်ပြီးတော့ပြန်ပြီးတော့ဖြည့်ထားတယ်ဆိုရင်ဒါကရပြီပေါ့เนาะကြော်ရနော်ကြည့်ကြည့်ရနော်အဲ့တော့ okay အာမီးဆရာရှိရဆိုရင်မီးလို့ရတယ်